ကျတော့ဖះများအားလုံးမင်္ဂလာပါဖះဒီလိုဒီနေ့လေးလာတင် जा ဆောင်မှာကတော့ဒုတိယနဲ့တင်ချာအခန်းရှိပဲဖြစ်ပါတယ်ဖះဒီလိုကတော့ဆရာမင်းကြီးဖြစ်ပါတယ်ဖះဒီလိုဝန်ချက်ကိုလေးပြန်ဖြစ်ပါဖះဒီလိုတို့အခန်းရှိသင်ခန်းစာကောင်းချိန်ကတော့အချိန်ပဲဖြစ်ပါတယ်ဖះတပည့်တော်နဲ့အရန်နေ့စဉ်ဘဝမှာတွေ့လို့ទីတွေ့ရတဲ့နေရာတစ်ခုဖြစ်တဲ့အချိန်ပါဗျာအချိန်ဒီလူကြီးတန်ဖို့လိုတာတွေ့လို့ငယ်ကလေးကရင်းနှီးကြောက်ပါဗျာတပည့်တော်အဲ့ဒါကိုသူတင်ချပါသားရဲ့မှာလည်လာကြည့်အောင်ပါဗျာစစ်တဲ့ချက်ကတပည့်တော်ကမိနစ်60တနာရီမိနစ်60တနာရီအဲတမိနစ်မှာစက္ကန့်60ရှိပါတယ်ဗျာဒါကစစ်တဲ့ချက်ကမိနစ်60ရဲ့တနာရီအဲ့ဒီစက္ကန့်ချက်လေးပဲဖြစ်ပါတယ်ဗျာအဲ့တော့ဒီလိုအချိန်နာရီဟိုမှာဒီလိုတွေအပေါင်းအကြောင်းဒီနည်းနဲ့လိုက်ကြည့်အောင်ပါခင်ဗျာ။မန်သူရဲ့ဒီနေ့နောက်ပိုင်းနေ့တနားရီ15မိနစ်စာချက်တွေညပိုင်းနေ့တနားရီ10မိနစ်စာချက်တွေစုစုပေါင်းစာချက်ချင်းညီမညီဆိုတော့ဒီလိုတွေတနားရီ15မိနစ်ရယ်တနားရီ30ရယ်လာပေါင်းအောင်ဖြစ်ပါတယ်ခင်ဗျာ။ဒီလိုအဲ့လာပေါင်းမယ်ဆိုလို့ချင်းနာရီနဲ့နာရီမိနစ်ခွဲပြီးတော့မှနာရီရဲ့နာရီမှာပေါင်းမိနစ်ကမိနစ်မှာပေါင်းပါခင်ဗျာ။အဖြေက2နာရီ45မိနစ်ရပါခင်ဗျာ။ဒီမှာပေါင်းတယ်ဆိုလို့ချင်းလည်းဒီလိုတွေကပေါင်းပေါင်းနဲ့ဆိုလို့ချင်းနဲ့ဒီလိုတွေကနာရီမိနစ်5ဒီမှာဆိုလို့ချင်းဒီလိုတွေက5ရဲ့မိနစ်ကပေါင်းနဲ့5ဒီပေါင်းရတဲ့ခုံဖြစ်သွားမှာဒီမှာခုံမှုဖွဲ့နေပါလို့တိဖြစ်နေရတယ်အဖြေရှာကြည့်မယ်ဆိုရင်ဒီလိုတွေကဒီကောင်တရားကြည့်လိုက်မယ်ဆို85မိနစ်ပေါ့နော်85မိနစ်ဆိုလို့ချင်းဒီလိုတွေဘာလဲဆိုတော့60မိနစ်နဲ့15မိနစ်နဲ့ပေါင်းထားတာ60မိနစ်ဆိုတော့ဒီလိုတော့မိနစ်ကျော်သွားပြီ60မိနစ်လို့ကျော်လာရင်ဒီလိုပိုတဲ့ဟာကိုဒီလိုကဒါမျိုးဒီဘက်ကိုတွေ့ပြရမှာဖြစ်ပါတယ်ခင်ဗျာ။ညာယူသွားပြရမှာပေါ့နော်။အဲ့တော့ဒီလိုတွေက60မိနစ်15မိနစ်နဲ့ခွဲလိုက်တယ်ပေါ့။အဲ့ဆိုတနာရီနဲ့မှာ15မိနစ်85မိနစ်ဆိုတာတနာရီ15မိနစ်လို့ညီများတယ်။အဲ့ကြောင့်ဒီလိုက15မိနစ်ကိုရေးပြီးတော့တနာရီခေါ်တဲ့တစ်ကိုဘက်ကိုပို့လိုက်တဲ့အခါမှာဒီလိုက4 6ရပါတယ်ခင်ဗျာ။ဥပမာအဲ့လိုမပို့ချင်ဘူးဒီမှာ85မိနစ်လို့ပဲရေးမယ်ဒီမှာဒါဆိုတော့9နာရီ9နာရီ85မိနစ်လို့ရေးမယ်ဆိုလို့ချင်းဒီလိုတော့မိနစ်မှာဆိုလို့ချင်း60မိနစ်ပဲအလုံးလုံးရှိရပါဗျာ85မိနစ်ဆိုတော့မရှိပါဘူးဗျာအဲကြောင့်လည်းဒီလိုတော့နာရီအဖြစ်နဲ့တိုင်းမျိုးခွဲပြီးတော့မှဒီလိုတွေကဟိုဘက်ကိုသွားပြီးတော့ပေးရမှာဖြစ်ပါတယ်ဗျာဒါဆိုလို့ချင်းကားတစီတဲ့ဒါဆိုလို့ချင်းလည်းမိနစ်တွေ80မိနစ်ရရဖြစ်တဲ့ကြောင့်ဒီလိုတွေက60မိနစ်20မိနစ်နဲ့ခွဲပြီးတော့မှ20ဒီမှာရေးပါတယ်ဗျာအကန့်ဒီလေးချင်ကလေးလည်းလုပ်ကြည့်ကြည့်ပါဗျာ။ဒီကေရီမိနစ်60ကျော်သွားဆိုရင်အပေါ်ကတန်ဒီဒူးလို့ဒီဘက်ကိုနိုင်ချောပြေးရမှာဖြစ်ပါလေဗျာ။ဒါဆိုရင်မေကွန်းတူပြီးလေ။ဟုတ်ဗျာ။တင်မော်ဒစီရေးဆန်ကိုတင်နိုင်50ထပ်ပေါင်းနိုင်တဲ့အသွားပြန်ချချင်းပေါင်းခိုင်းပါလေဗျာ။အဲ့တော့ဒီလိုတွေကအချိန်နာရီတွေပေါင်းနည်းလို့ဒီလိုတွေလေ့လာကြည့်ပါပြီ။အချိန်နာရီအနုပ်တွေကြောင့်ဒီလိုတစ်ချက်ကြည့်ကြည့်အောင်။တစ်ချက်ကြည့်ကြည့်အောင်ဆိုတော့ဒီလိုတွေ9နိုင်35မိနစ်လို့လည်း9ကျန်နဲ့1ကျန်ဘာမှဖြစ်သေးဘူးဒီကောင်လေး50ရက်25ရက်25ရက်ရက်လေးနဲ့6နာရီလေးတမ်းလေးဘယ်နှလေးကြည့်ကြအောင်ဒီမှာဒီတယောက်ပြီးတဲ့တောင်တစ်ခုကိုတဲ့တက်ရ10နာရီ5မိနစ်ကြာရတဲ့စင်းတွင်40မိနစ်ကြာတောင်စင်းတောင်တဲ့ချိန်မြေပူတနီးတဲ့တောင်တဲ့ချိန်ကတောင်စင်းချိန်နဲ့ဘလောက်ပူလဲပြီးတယ်လေပြီးတော့တောင်ကျတဲ့ချိန်ကို10နာရီ3ည5မိနစ်5မိနစ်ပေါ့နော်3ည5မိနစ်ပေါ့အဲ့ဒါကို40မိနစ်ကိုမိနစ်ဖြစ်တဲ့အောင်40လာနေတဲ့ခါမှာ3ည5မိနစ်ဒီကမှ5မိနစ်ထက်40ကိုနှုတ်လို့မလောက်ဘူးအဲ့မှာဒီလိုတွေကအရှိတ်ကောင်နဲ့ချီယူပါမှာအဲ့ဆိုတော့တစ်ကတမနစ်ကတနာရီရတဲ့၃ညဖြစ်သွားပြီလေဒီမှာတနာရီရနေနာရီရနေမိနစ်ကိုပြေးမှာဖြစ်တယ်မင်းသိရစတဲ့တနာရီမှာမိနစ်60ဖြစ်တဲ့ကြောင့်လို့60မိနစ်နဲ့ကိုရှိတဲ့9နဲ့ပေါင်းလိုက်တော့65ရက်မှာ40လောက်ဆိုစုစုပေါင်းပို့ချင်က20မိနစ်ဖြစ်ပါတယ်ခင်ဗျာဒီဘက်မှာနှလုံးလောက်ရဆက်သွယ်ချက်ကလေးဒီမှာရှင်းပြရှင်းပြပေးထားပါတယ်ခင်ဗျာဒီချိန်ကလေးဒီလိုလိုလုပ်ကြည့်ကြည့်ပါခင်ဗျာဒီနာရီရနေမှာမိနစ်တရာမနှုတ်လောက်လို့နာရီရယူမယ်ဆိုပြီးချင်းဒီလို60မိနစ်ရမှာဟုတ်လို့လေမမေ့ပါနဲ့ဖေ။ဒီမေကွန်းတူလေးတွေဖတ်ကြည့်ကြပါဖေ။အကြောင်းသားတယောက်ဒီဆောင်ဝတ်ပြည့်3နာရီရရှိတဲ့နာရီ20ချီသေးလူများအင်ဂျင်နီယာတဲ့လေးပါဖေ။ဒီလိုလိုနာရီ7ပိုင်းနဲ့မိနစ်ဆက်တဲ့မှုလေးကိုလေ့လာကြည့်မယ်ဆိုလို့ချင်းရင်မိနစ်လေ60မိနစ်ဆိုရင်တနာရီဖြစ်တယ်။အဲ့မှာဆိုရင်ဒီလိုလိုတွေက60မိနစ်ကို4ဘုံပုံမှာဆိုချင်း15မိနစ်ဖြစ်တယ်။15လေးလီ60ကို60မိနစ်ကို4ဘုံပုံမှာဆိုရင်15အဲ့ဆိုတော့4ပိုင်းတပိုင်းနိုင်ဆိုချင်းဒီလို15မိနစ်ဆိုတော့ပြရပါခင်ဗျာ။ဒါရင်နှစ်ပုံပုံလို့ချင်း30မိနစ်။အဲ့တော့တနာရီမှာနှစ်ပုံပုံနဲ့ဆိုရင်30မိနစ်ဖြစ်ပါတယ်ခင်ဗျာ
60မိနစ်နဲ့စာရင်တော့လွယ်လွယ်လေးပါပဲ30မိနစ်ရအဲ့တော့နှစ်ပိုင်းတစ်ပိုင်းနာရီဆိုချင်30မိနစ်ဆိုတော့လေဒီလိုလေပြရပါမယ်ခင်ဗျာ4ပိုင်းတစ်ပိုင်းနာရီဆိုလို့ချင်15မိနစ်ပါခင်ဗျာဒီ60မိနစ်ကို4ပုံ3ပုံတီးတဲ့45မိနစ်ဖြစ်ပြီတဲ့ဒီနိုင်မှာ4ပုံ3ပုံတီး45မိနစ်ဖြစ်ပြီဆိုတာဒီလိုက40ပုံ4ပိုင်း3ပိုင်းနာရီဆိုတာဒီလိုကိုရှိတဲ့ဒီလိုအရှိအသင်ကဆိုင်မှာသင်ခဲ့တဲ့ဒီလိုလူတွေအပိုင်းကိန်းကသင်ဘူးတယ်သူက4ပိုင်းနေရာမှာ3ပိုင်းဆက်ဝိုင်းလိုမျိုး3ပိုင်းခြေထားလိုမျိုးလိုဆူလိုက်ပါတော့အဲ့တော့4ပိုင်းနေရာမှာ3ပိုင်းခြေထားဖြစ်လို့ဒီလိုနိုင်လိုမျိုးမဆက်ဝိုင်းလိုမျိုး4ပိုင်းနေရာမှာ4ပိုင်းခွဲတယ်ပေါ့3ပိုင်းခြေထားတယ်1 2 3 3ပိုင်းခြေတဲ့အခါမှာဒီလို45မိနစ်ကိုရောက်နေတယ်နိုင်တလို့ဒီလိုဆက်ဝိုင်းလိုမျိုးပြီးတော့ဒီလိုလည်းလိုမျိုးနားလည်လို့ရပါတယ်ခင်ဗျာ45မိနစ်အဲ့ဒါကြောင့်ဖြစ်ပါတယ်ခင်ဗျာဒါဆိုရင် 1 နှစ်ပိုင်းတစ်ပိုင်း1နှစ်ပိုင်းတစ်ပိုင်းနိုင်ယူနိုင်ပြမိနစ်ဖြစ်ပေါ်ရပါဆိုလို့ချင်းနှစ်ပိုင်းနှစ်ပိုင်းနာရီဆိုတာပြည့်ဆိုတာတော့ရှေ့ကနာရီပဲတနာရီနှစ်ပိုင်းနှစ်ပိုင်းဆိုတာဒီလိုပြောဘူးတယ်ဘာလဲဘယ်တော့တဝက်နှစ်ပိုင်းနှစ်ပိုင်းဆိုဒီလိုစက်ဝိုင်းလိုမျိုးမြင်ကြည့်လိုက်မယ်ဆိုလို့ချင်းနှစ်ပိုင်းခွဲတယ်ဒီပိုင်းချေတယ်ဆိုလို့ချင်းဒီဘက်ကချေလိုက်တဲ့မိနစ်စုစုပေါင်း30မိနစ်စီရွတ်ဖြစ်တဲ့ကြောင့်ဒီလိုတနာရီ30မိနစ်ဖြစ်ပါတယ်ခင်ဗျာအဲဒါနှစ်နာရီ15မိနစ်ကိုနာရီဖြစ်ရေးပါဆိုရင်နှစ်နာရီ15မိနစ်ကိုမိနစ်နေပါဆိုတော့ဒီလိုကနှစ်နာရီရတော့နှစ်ပဲဒီမိနစ်ကိုနာရီဖြစ်ရေးရင်ဒီလိုအပိုင်းကိန်းဖြစ်နေပြောင်းရေးပြီးတော့၄ပိုင်းတစ်ပိုင်းနိုင်လို့ရေးပြရပါတယ်ခင်ဗျာလေးချိန်ခန်းလေးတွေဒီလိုတစ်ချက်ကြည့်ကြည့်အောင်ပါခင်ဗျာလေးချိန်ခန်းသုံးလေးပေါ့အပါတော့နိုင်မိနစ်ဖြစ်ပြပါတဲ့နိုင်မိနစ်ဖြစ်ပြခိုင်းနေဆိုတော့ဒီလိုတွေကတည်းကနိုင်တော့ပြတာမိနစ်ဒါဆိုနှစ်ပိုင်းနှစ်ပိုင်းဆို30မိနစ်ပါခင်ဗျာဒီကောင်လေးတွေလေးချိန်ကြည့်ပါခင်ဗျာဒါဆိုရင်45မိနစ်ပေါ့နော်ဒါဆိုရင်9နာရီ55မိနစ်ပေါ့ခင်ဗျာလွယ်လွယ်လေးတွေပါခင်ဗျာအရင်ဒီလိုနဲ့စိမ့်နေတဲ့သင်ခန်းစာတော့မဟုတ်ပါဘူးခင်ဗျာနိုင်ဖြစ်ပြပါတော့နိုင်ဖြစ်ပြခိုင်းနေ15မိနစ်ဆိုတော့၄ပိုင်းတစ်ပိုင်းပေါ့၃ဒီဘက်တစ်ပိုင်းနိုင်ပါဖြစ်ပါတယ်ခင်ဗျာဆိုတော့ဒီလိုလိုဒီအခန်းရှိသင်ခန်းစာကတော့အချိန်နိုင်တွေကြောင်းပဲဖြစ်ပါတယ်ခင်ဗျာအဓိကတော့အချိန်နိုင်ဆက်တဲ့ချက်ရဲ့အချိန်နိုင်ဒီလိုအပိုင်းကိန်းတွေဘယ်လိုပုံပြရတာရဲ့ဒီလိုအနိုင်မိနစ်ကိုနိုင်နဲ့ဘယ်လိုပြမလဲနိုင်ယူမိနစ်နဲ့ဘယ်လိုပြမလဲဆိုတဲ့သင်ခန်းစာလေးကြောင်းဒီလေးလည်းတော့ဖြစ်ပါတယ်ခင်ဗျာကျန်ရှိနေသခြင်းလေးချင်းကမြောက်လေးချင်းညာပြင်ရှင်ဘုရားတို့ရဲ့နားလည်မှုကိုပုံမူခိုင်မာရင်းချက်ပြပြရမယ်ပို့ပြီးတော့ချင်းချင်းဆန္ဒလက်စီရင်တို့အရှင်မတို့လေးတင်ကလေးတပြီးတော့ပညာအရင်နဲ့အားလုံးကိုဒီမရတို့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ